တခါတော့ဟာဖတ်ဆူရဲကောင်းလေးတယောက်ရှိတယ်အဲ့ဒီကောင်းလေးက6တောက်တစ်ပတ်မတတ်ပါဘူးပြီးတော့သူကပကြီဆွဲရတာကိုအရန်နှစ်သက်တဲ့ကောင်းလေးတယောက်ဖြစ်ပါတယ်တမနခင်းမှာတော့ဖတ်ကသူ့မိသားစုနဲ့အတူတမင်းစားဖို့အတွက်တမင်းစားခန်းထဲကိုဆင်းလာခဲ့တယ်သူမှာအရန်လှတဲ့အမေတယောက်ရှိပြီးတော့ချစ်ဖို့ကောင်းတဲ့အမတယောက်လည်းရှိပါတယ်ဖတ်ကတော့အချိန်ပြည့်ပကြီပဲဆွဲနေချင်တာမို့သူ့ရဲ့အမေပြောစကားတွေကိုတိတ်တော့နားမထောင်ပါဘူးဘာဖြစ်သူကစကားကောင်းကောင်းပြန်ပြောတော့အမေလှုပ်တဲ့သူကသမီးကိုသွားပြောတယ်တမီးဖြစ်သူကောင်မလေးရဲ့နာမည်ကတော့ဖင်လို့ခေါ်ပါတယ်အဲဒီမှာဖင်ကိုအကူအညီတစ်ခုတောင်းနေအဲဒီကူညီကတော့လက်တေးဆိုတဲ့ကြောင်လေးကိုအစာကျွေးဖို့ပါပဲဒါမှမဟုတ်လေဖင်ကတော့ကြောင်ခပွဲအတွက်အကားတက်ရမှာမလို့မအားဘူးဒါကြောင့်မလို့ပဲအဲဒီတာဝန်ကိုဖက်ကိုပဲပေးလိုက်ရတော့တယ်ဖက်ကတော့သူတို့ပြောနေတဲ့ကိစ္စကိုစိတ်ဝင်တစားပြန်ပြောခြင်းတော့မရှိပါဘူးခဏကြာမှာတော့အမေဖြစ်သူကကလေးနှစ်ယောက်ကိုကြောင်လိုက်ပို့တယ်အဲဒီမှာသူစကားတစ်ခုပြောတယ်အဲ့ဒါကတော့အလုံးမှအကြီးကဲယာရုတစ်ခုသူရမှာဖြစ်တဲ့အတွက်ကြောင့်မလို့အောင်မွေးခံကြမယ်ဆိုပြီးတော့ပါကလေးတွေကိုလည်းသူတို့စားချင်တဲ့ဆိုင်မှာလိုက်ကျွေးမယ်လို့ပြောလိုက်တယ်ရုံးမှာလည်းယာရုတို့ခန်းအားအတွက် congratulation တွေပါရေလောက်ကြတယ်ဒါမှမဟုတ်အထက်ပုဂ္ဂိုလ်တဦးကတော့သူ့ကိုအလုပ်ပို့ခိုင်းပါတယ်အဲ့လိုပြောတာကတော့ယာရုတို့သွားတယ်ဆိုတာအလုပ်ပို့ခိုင်းမှုပါပဲတဲ့ဖင်ကတော့ကျောင်းကပွားကားတဲ့အခအဖွဲတစ်ဖွဲမှာသူကကောင်းဆောင်တယောက်ဖြစ်ပါတယ်ဆရာမတွေရဲ့အားကိုးရတဲ့လက်ရုံးတစုဆိုရင်လည်းမှားပါဘူးဖင်ကျောင်းကနေပြန်လာတော့သူ့မောင်နဲ့ကရုံးတကောင်အိမ်ရောက်နေတယ်အဲ့ဒီကရုံဒီအင်ကိုရောက်နေခြင်းကအကျန့်စီတစ်ခုနေပါအဲ့ဒါကတော့ဖင်ကိုမတော်မတရားခြံမှုဖြစ်ပါတယ်ဖင်အခန်းထဲကိုဝင်သွားပြီးတဲ့နောက်မှာကရုံကနောက်ကနေလိုက်လာခဲ့တယ်ပြီးတော့အဲ့ဒီကောင်မလေးအဝတ်လဲနေတာကိုကရုံကချောင်းကြည့်တယ်ဖင်ကကရုံကိုမြင်သွားတဲ့နောက်မှာတော့တကားကိုသွားပိတ်တာပေါ့ဒါမှမဟုတ်လေကရုံကတော့အတင်းမဲ့တွန်းဖွင့်ထားပါတယ်အဲ့လိုမျိုးတွန်းကြရင်ကန်ကြရင်နေကရုံကငါမင်းကိုလှုပ်ဝက်ချက်တစ်ခုပြောပြမယ်လို့ပြောတယ်အဲ့ဒီမှာကောင်မလေးကလေဘာလှုပ်ဝက်ချက်လဲလို့မေးလိုက်တော့ကရုံကပြုံးပြပြနေကြည့်နေတာမို့လို့တကားနဲ့ပိတ်လိုက်တာတကောင်ခြေထောက်နာသွားပါတယ်ဖက်ကလေသူ့မအန်ရကြနေပြီဆိုတာတီတော့ခြေထောက်မတန်တဲ့ကြားတွေကနေထောနဲ့ထောနဲ့တက်ဖို့လောက်တာပြုတ်ကျသွားခဲ့တယ်။ကရုံးကသူ့ရဲ့မောက်ကိုဘာမှလုပ်မရတော့ဖက်စီကိုပြေးလာခဲ့တယ်။ပြီးတော့ဖုန်းကိုပြပြီးတော့ဒီဗီဒီယိုဖိုင်ကိုငါဖြန့်လိုက်ရတော့မလားလို့မေးတယ်။အဲ့ဒီဗီဒီယိုဖိုင်ကိုလည်းဖက်ကိုအတင်းကြည့်ခိုင်းပါတယ်။ဟုတ်ပါတယ်ကရုံးကမောင်ဖြစ်သူကိုအချက်ကင်ပြီးအမဖြစ်တဲ့သူကိုမတော်မတရားကြံမှုလုပ်နေရပါ။ဖင်ကတော့ဖြစ်ပွားခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးသူ့ရဲ့မေကိုဖုန်းနဲ့လမ်းပြောတယ်။သူ့ရဲ့မေကအဲ့ဒီအချိန်မှာအိုဗာတိုင်းဆင်းနေရတာမို့လို့မနေ့တော်ကပြောထားတဲ့ကလေးကိုမတည်နိုင်ပါဘူး။အမေဖြစ်သူကအိုပါတိုင်းပြီးသွားတော့အိမ်ကိုသမီးစောနဲ့ကားမောင်းပြီးပြန်လာခဲ့တယ်။အဲဒီအချိန်ရာသီဥတုကလည်းအုံမိုင်းပြီးတော့မိုးရေလေးရွာနေခဲ့ပါပြီ။သူဟာလမ်းမှန်မောင်းလာခဲ့ပြီမဲ့လေမျက်နှာချင်းဆိုင်လမ်းပြောင်းပြန်မောင်းလာတဲ့ကားတစ်စီးရဲ့တိုက်ခိုက်မှုကြောင့်သတိလင်းမီမျောသွားခဲ့ပါတော့တယ်။အဲဒီအချိန်ဖတ်တို့မောင်နှမနှစ်ယောက်ကတော့သူ့ရဲ့အမေပြန်လာအောင်စောင့်နေကြတာပါ။အိမ်ရှိကခေါလောင်းတန်ကြားလို့ဘင်ကသွားကြည့်တဲ့အခါမှာတော့သူတို့ထင်သာသလိုသူတို့အမေမဟုတ်ဘဲနဲ့အဖိုးကြီးတစ်ယောက်ဖြစ်နေပါတယ်။အဲဒီအဖိုးကြီးကတော့သူတို့တကားမှမမြင်ဘူးတဲ့အဖိုးကြီးပါ။ပြီးတော့သူကိုယ်သူလည်းငါကမင်းတို့ရဲ့အဖိုးလို့ပြောတယ်အခုမင်းတို့ရဲ့အမေကားအစီနဲ့ဖြစ်နေလို့ဆေးရုံကိုလိုက်ခဲ့ရမယ်တဲ့သူတို့ဆေးရုံကိုရောက်သွားတော့သတိလစ်နေတဲ့အမေဖြစ်သူကိုတွေ့ကြရတယ်ပြီးတော့ဆေးရုံကိုသဘင်ဖြူဖြူနဲ့သူတို့ရဲ့အဖွားဆိုတဲ့သူလည်းရောက်လာတယ်ကလေးနှစ်ယောက်လုံးကတော့အဲ့ဒီအဖိုးနဲ့အဖွားကိုမသိကြပါဘူးဘွားတော်ကြီးကဆေးရုံကိုရောက်လာပြီးတဲ့နောက်ကလေးနှစ်ယောက်ကိုအဖွားအုံနဲ့လိုက်နေပါလို့ပြောလိုက်တယ်ဒီလိုနဲ့ပဲဖင်တို့မောင်နှမနှစ်ယောက်ကအဖိုးနဲ့အဖွားရဲ့အိမ်ကိုလိုက်နေကြပါတယ်အိမ်ညာတော့သူတို့နှစ်ယောက်လည်းပြန်မနေတာမို့လို့ရောက်တာနဲ့အိပ်ဖြောသွားခဲ့ကြတယ်ပေါ့ဒီလိုနဲ့မနဲ့မိုးလင်းလာတဲ့အခါမှာဖွားဖြစ်သူကသူတို့နှစ်ယောက်စားဖို့အတွက် breakfast ပြင်ပေးပါတယ်။မောင်လေးဖြစ်သူဖက်အတွက်ကိုတော့တီတန် note တစ်ခွက်ထည့်ပေးထားပါတယ်။ဘိုးတော်ကြီးကတော့ကလေးနှစ်ယောက်ကိုမင်းတို့ရဲ့ဘွားကနည်းနည်းတော့တငယ်ပြန်နေပြီ။ပြီးတော့တချို့ကိစ္စတွေလည်းသူမမှတ်မိတော့ဘူးလို့ပြောပါတယ်။ပြီးတော့အမီးဖိုးတွေအားလုံးပဲဆေးရုံဝင်သွားကြတယ်။အဲဒီမှာဆေးရုံကဆရာဝန်ပြောပြချက်ရတော့အမေဖြစ်သူကကိုရင်းကလေးစားတွေဘာမှမထိခိုက်ခဲ့ပေမဲ့လည်းအုံနောက်ကိုနည်းနည်းထိသွားတာကြောင့်တတိလင်းမင်းမျောနေအောင်မှဖြစ်တယ်လို့သိရပါတယ်။သူတို့ဆေးရုံဟာပြန်လာပြီးတဲ့နောက်မှာတော့ဖက်ကအိမ်ကန်းထဲမှာထူးဆန်းတဲ့အပေါက်တစ်ပေါက်ကိုသွားတွေ့ပါတယ်။အဲဒီပေါက်တွေကနေသူချောင်းကြည့်နေတော့အမဖြစ်သူအခန်းထဲဝင်လာပါတယ်သူတို့နှစ်ယောက်လုံးမနေရအဲ့ဒီပေါက်ကိုမတွေ့ခဲ့ကြပါဘူးဒီနေ့မှထူးထူးဆန်းဆန်းပေါ်လာခြင်းဖြစ်ပါတယ်ပြီးတော့အဖွားဖြစ်သူကလည်းမောင်ဖြစ်သူနဲ့အမဖြစ်သူကိုဆက်ဆံတဲ့ပုံချင်းကတော့မတူပါဘူးညသာစားပြီးတဲ့ချိန်ကလေးနှစ်ယောက်ကဘိုးတော်ကြီးကိုအဲ့ဒီအပေါက်ကိုခေါ်ပြတယ်အံ့ဩဖို့ကောင်းတာကတော့ဘိုးတော်ကြီးကအဲ့ဒီပေါက်ကိုလုံးဝမမြင်ပါဘူးသူတို့မောင်နှမနှစ်ယောက်ပဲမြင်ရတာပါပြီးတော့ဘိုးတော်ကြီးကဘွားတော်ကြီးကိုခေါ်ပြတယ်ဘွားတော်ကြီးကလည်းအဲ့ဒီပေါက်ကိုမမြင်ဘူးတဲ့မောင်နှမနှစ်ယောက်လုံးကတော့အိမ်ခန်းထဲရောက်တဲ့အထိအဖိုးကြီးနဲ့အဖွားကြီးနှစ်ယောက်လုံးကသူတို့ကိုလိမ်များလိမ်နေလားဆိုပြီးမေးခွန်းထုတ်နေကြပါတယ်မနက်မိုးလင်းလာတော့ထုံးစံတိုင်းပဲ breakfast စားကြပါလေ။အေးထူးဆန်းတာကတော့မနေ့ညတော့သူတို့တွေ့ခဲ့တဲ့အပေါက်ကိုမတွေ့ကြတော့ပါဘူး။ဘွားတော်ကြီးကတော့ထုံးစံတိုင်းပဲဖက်ကို note တစ်ခွက်အပူလက်ဆောင်ပေးတော့မှာပဲ။ကရုံးမောင်ကတော့ပထမတစ်ခေါက်မှသူ့ရဲ့အကျန်စီအကောင့်ထဲမပေါ်လိုက်နိုင်တဲ့အတွက်နောက်တစ်ခေါက်ထပ်လုပ်ဖို့ကြံစီနေပါတယ်။ဒါကြောင့်မလို့လေဖက်တို့ရဲ့အိမ်ကိုထပ်ပြီးလိုက်လေမယ်လို့သူကပြောတယ်။အေးအချိန်မှဖြစ်သူကသူ့မောင်ကိုအနိုင်ကျင့်နေရတွေ့သွားပြီးပြေးလာတာပေါ့။အဲဒီမှာကရုံးကလည်းရီးတက်တက်တွေပြောပြီးတော့ထွက်သွားခဲ့ပါတယ်။ညနေကျောင်းဆင်းချိန်မှာတော့ကရုံးကောင်အိမ်ကိုလိုက်လေပါတယ်။ပြီးတော့သူတို့နှစ်ကောင်စကားထိုင်ပြောနေကြတော့အတန်တန်ကြားရတာမို့လို့ဖက်ကထထွားပါတယ်အဲ့ဒါကတော့နေရန်ကအပေါက်စီကိုပါအပေါက်ဟာမနဲ့တုံးကပိတ်နေပြီမလေညမှာတော့ပြန်ပွင့်နေခဲ့ပါပြီဖာအပေါက်ထဲကိုချောင်းကြည့်လိုက်တဲ့အခါမှာတော့ရုပ်စိုးပန်းစိုးသစေပေါက်စာလေးတစ်ကောင်ကိုသွားတွေ့ပါတယ်ဒါမှမဟုတ်ကရုံးကတော့အဲ့ဒီအပေါက်ကိုလုံးဝမမြင်ပါဘူးတဲ့အဲ့ဒီမှာဖက်ကြည့်တယ်လို့ပဲကရုံးကလည်းလိုက်ချောင်းကြည့်ရပေါ့သူချောင်းကြည့်တဲ့အခါကျမှနောက်ကနေတစုံတစ်ယောက်ကတွန်းလိုက်တယ်လို့ဖြစ်ပြီးကရုံးနှာခေါင်းသွေးရှံသွားပါတယ်
ကရုံးဟာဖက်ကသူ့ကိုလှုပ်ချင်လိုက်ပြီလို့ထင်ပြီးဒေါသကြီးထွက်နေခဲ့ပါတယ်။အဲဒီအချိန်အမဖြစ်သူအိမ်ကိုပြန်လာတယ်။အမဖြစ်သူအိမ်ကိုပြန်လာပြီးတဲ့နောက်မှာတော့ကရုံးနဲ့နှာခေါင်းသွေးတွေအရန်ကိုချမ်းနေမှုလို့သူ့ဝင်သူပြန်သွားပါတော့တယ်။ထိုချိန်ကျတော့မှပဲမောင်ဖြစ်သူကအမကိုပုံမှန်လေးလေးပြောပြပါတယ်။အဲဒါကတော့ကရုံးစီမှာသူ့ရဲ့အမရေရှိုးနေတဲ့ဗီဒီယိုဖိုင်ရှိတယ်လို့ဆိုတဲ့ကရုံးဟာအဲဒီဗီဒီယိုကိုသူ့ကိုယ်တိုင်ပဲရိုက်ခဲ့လေသလားတယောက်ကပဲသူ့ကိုပေးလိုက်လာတော့ဘူးမှမသိပါဘူး။ဒါကြောင့်မို့လို့ပဲကရုံးဟာမောင်ဖြစ်သူကိုချင်းချောက်ပြီးတော့အိမ်ကိုလာလာနေချင်းဖြစ်ပါတယ်။သူတို့မောင်နှမနှစ်ယောက်ကကရုံးချားခဲ့တဲ့သွေးတွေကိုတုံနေတော့အဖွားကြီးကအိမ်ထဲဝင်လာတယ်။အဖွားကြီးကသွေးတွေကိုတွေးပြီးတော့သွေးယူသေးတဲ့နေဖြစ်သွားတယ်။အဲဒီနေ့ညမှာလည်းအဖွားကြီးကအဲကန်းနဲ့ဝူရှူဝါကြီးလုံနေလို့အဖိုးကြီးကဝင်ထိတ်နေရပါတယ်။အဖိုးကြီးကရဲတယောက်ဖြစ်ပြီးတော့ဒေါသတော်တော်လေးကိုကြည့်ရပို့တော့ပါ။သူကစကန်းကလို့ဖို့ကိုင်းပဲရဲတယောက်နဲ့တွေ့တော့သူ့ရဲ့သမီးကအက်ဆီဒန့်မှုမှာအကောင်ကြီးကြီးရဲ့သားသမီးတွေပေါဝင်ပတ်သက်နေတယ်လို့သိလိုက်ရတယ်။ဒါကြောင့်မို့လို့လည်းအမှုခင်းကအကြီးဖြစ်မလာဘဲနဲ့ပိတ်သိမ်းသွားခဲ့ခြင်းဖြစ်ပါတယ်။မနမနယောဟာကန်ကောင်းကျင်တော့ကရုံးကောင်ချန်ခဲ့တဲ့ဖုန်းကိုသွားတွေ့တယ်။အဲဒီဖုန်းကနေတဆင့် DPU5 ကိုဘသူကဖို့လဲဆိုတော့သိသွားခဲ့ပါတယ်။အဲဒီချိန်နေရန်စီကအပေါက်ကပြန်ပေါ်လာတာမို့လို့မနမနယောသွားချောင်းကြတယ်။သူတို့နှစ်ယောက်တိလိုက်ရတာကတော့အပေါက်ထဲမှာမြင်နေရတဲ့အခန်းတစ်ခန်းဟာသူတို့ခုရက်နေတဲ့အခန်းဆိုတာပါပဲ။အဲဒီခန်းထဲကရုပ်စိုးပန်းစိုးတရဲမလေးကသူတို့ကိုတစုံတစ်ခုပြောပြနေရဆိုတာကိုသိသွားရတာပါ။တို့ဝင်မယ်လေဒီတရဲမလေးသူတို့ကိုဘာပြောချင်နေမယ်တော့မနမနယောလုံးမသိပါဘူး။အဲ့ရှင်မောင်နှမနှစ်ယောက်လုံးကသူတို့ပြောင်းနေတဲ့ကြောင်လေးလက်တွေပြန်ရောင်းလာရင်မို့လို့ပြောနေကြပါတယ်။မောင်ပြေသူကညာဘက်တရေညှို့လာချင်းသူ့မရဲ့ကရင်ပေးမှာတရေတကောင်ထိုင်နေတာကိုမြင်လိုက်ရတယ်။မနှစ်ယောက်တော့သူဟာနှာခေါင်းသွေးတွေရှမ်းနေပြီးတော့နေမကောင်းချင်တယ်လို့ဖြစ်နေခဲ့ပါပြီ။သူတို့ရဲ့ဖွားကလည်းနေမကောင်းတဲ့သူကိုနွားနို့အတင်းလာတိုက်နေပါတယ်။ဒါမှလည်းကောင်လေးမတော့လိုက်ရခင်မှာနွားနို့ကသူ့ဘောင်သူပဲကြမ်းမြင်ကိုပြုတ်ကြပြီးကွဲသွားခဲ့တယ်။ကြောင်လေးလက်တွေကလည်းအဲ့နွားနို့တွေကိုလာရက်နေခဲ့တာပေါ့။မဖြစ်သူဖိမကလည်းကျောင်းကဝဲမှာကောင်းဆောင်အဖြစ်ရွေးချယ်ခံရပြီးတော့သူ့ကိုကြောက်ရတဲ့ကောင်မကိုလည်းကျောင်းဆရာမလေးကဝိုင်းဖမ်းလိုက်ကြပါပြီ။သူရေချိုးနေတော့အကောင်မလေးကချောင်းရိုက်ပြီးတော့ကရုံးကိုလှမ်းပုတ်ခဲ့ခြင်းဖြစ်ပါတယ်။အမဖြစ်သူအိမ်ကိုပြန်လာတဲ့အချိန်မှာတော့မောင်ဖြစ်သူကကျမ်းမာကြီးတော်တော်အချိန်နေဆိုးနေခဲ့ပါပြီ။တို့နှစ်ယောက်လုံးအပေါက်ထဲကိုသွားချောင်းကြည့်တော့လေအပေါက်ရဲ့တစ်ဖက်ခန်းမှာတော့ဝုန်းနိုင်နေကျဲနေခဲ့ပါပြီ။မောင်နှမနှစ်ယောက်လုံးကနေရန်ဘေးမှာရက်ပြီးတော့တွတ်ထိုးနေတာမို့လို့ဘိုးတော်ကြီးကအဲ့ဒီနေရန်ကိုဗီဒီယိုတစ်ခုနဲ့ပိတ်လိုက်ပါတယ်။ဒါမှမဟုတ်လေကြာကြာမခံပါဘူး။ညဘက်ရောက်တော့အဲ့ဒီဗီဒီယိုကပြစ်လဲကျသွားပါတယ်။ဘိုးတော်ကြီးကတော့သူ့သမီးကိုကားအက်ဆီဒန့်ဖြစ်အောင်လှုပ်ပြီးလွတ်မြောက်နေတဲ့ဘဲကိုအရှင်လက်လက်ပဲမိရှို့တက်လိုက်ပါပြီ။အဲဒီအချိန်ဆေးရုံပေါ်မှာရောက်နေတဲ့အမေဖြစ်တဲ့သူအိယာနိုးလာတယ်။သူ့ရဲ့သားသမီးနှစ်ယောက်လုံးကိုဘိုးတော်ကြီးနဲ့ဘွားတော်ကြီးခေါ်တော်လာသေးတော့အမေဖြစ်သူကချက်ချင်းမလိုက်လာခဲ့တော့တယ်။အိမ်မှာတော့ဗီဒီယိုကြီးလဲပြီးကြွက်ချင်နေတဲ့အပိုင်းစာတွေကိုမောင်နှမနှစ်ယောက်လုံးကတပြက်စီးနဲ့သိနေကြပါတယ်။အဲဒီအချိန်အပေါက်ထဲကနေအတန်နေချနေခဲ့ရတယ်။ဘွားတော်ကြီးကလည်းတစုံတစ်ခုတွေးပြီးထိတ်လန့်နေခဲ့ပြီ။ဒီတော့အဲဒီအပေါက်ရဲ့လှုပ်ဝဲချက်ကဘာဖြစ်မလဲ။ဒီအဖိုးဖွားနှစ်ယောက်လုံးကလေဒီကလေးတွေရဲ့တကယ်အဖိုးနဲ့အဖွားဖြစ်မလားဟုတ်ကဲ့ပါဒီဇာတ်လမ်းလေးကိုအဆုံးအထိကြည့်ချင်နေဆိုရင်တော့ဒီဘရီအောက်ကကောမန့်မှာကျွန်တော်ရဲ့ software လေးကိုကျွန်တော်မိတ်ဆက်ပေးထားပါတယ်အဲဒီ software လေးကို download ဆွဲပြီးတော့မှဒီဗီဒီယိုကိုကြည့်လို့ရပါတယ်ဗျတကယ်ချင်းနေအားလုံးပဲဒါပြောချင်ပွဲနေ့ရက်လေးကိုပိုင်ဆိုင်နိုင်ကြပါစေဗျကျွန်တော်တို့နောက်ထပ် video နဲ့တူတူပြန်တွေ့ကြမယ်အားလုံးပဲ see you ပါနော်ဟုတ်ပါတယ်2012ခုနှစ်ကဘာလို့ဆိုင်ရတာဖျားခဲ့ရလဲဆိုရင်သူ့ရဲ့အလုပ်ကြီးရမှာဒီမောင်ဆက်စုကတော့တ냐လုံးအိပ်ပဲဆိုတော့ကျွန်တော်မြင်ရတော့ကိုတူရင်းရယ်ဆိုပဲဖြစ်ပါတယ်ဖြစ်ပါတယ်ဒီပင်ပြီးဆိုပဲဖြစ်ပါတယ်